ရန်ကုန်နားဒေသကြီးကြောက်တရားမြို့နယ်နော်ရထားလမ်းမပေါ်ရှိပန်ဆိုရန် business tower 17လွှာမှာဒီကနေ့ April 29ရက်နေ့မနက်7:15မိနစ်အချိန်ကမီးလောင်ကျွမ်းမှုတစ်ခုဖြစ်ပွားခဲ့ပါတယ်အဲ့ဒီမီးလောင်မှုဖြစ်စဉ်ဟာကုမ္ပဏီရုံးခန်းအတွင်းလူမရှိဘဲအဲကွန်ကြာမြင့်စွာဖွင့်ထားခဲ့တဲ့အတွက်အပူချိန်လွန်ခဲ့ပြီးမီးလောင်ကျွမ်းမှုဖြစ်ပွားခဲ့တာဖြစ်တယ်လို့မြန်မာနိုင်ငံမီးသတ်တပ်ဖွဲ့မှတိုင်းဦးစီးမှုဦးကြည်ဝင်းကအခုလိုပြောပါဗျာ။ဆင်းရတော့ဒီအဲကွန်ဖွင့်ထားတယ်သူကကုမ္ပဏီကတော့ကုမ္ပဏီနာမည်တော့ကျွန်တော်လည်းလွန်မရတော့အဲကုမ္ပဏီမှာသူကဒီတက်လောမှာ၄ခန်းရှိတယ်။အဲတက်လော၄ခန်းကိုသူက၂ခန်းယူသွားတော့ပေါ့။ square feet ဆိုဘယ်လောက်ရှိလဲဆိုရင်အလျာပြီ40ပတ်လည်လို့ရှိတယ်။ရုံးကကုမ္ပဏီရုံးကကုမ္ပဏီရုံးကဆိုတာစီဝေးကန်းထဲမှာအဲကွန်ဖွင့်ထားတယ်လူမရှိဘူး။အဲကွန်ကနေပြီးတော့ဟိုဂျာကြီးဖွင့်ထားတော့ကအူလုံးခဲ့ပြီးတော့မိလောင်။မိလောင်တာတော့ကအဲကွန်တစ်ခုပဲ။ကျွန်တော်တော့တစ်စီဆုံးရှုံးမှုမရှိဘူး။အဲမီလာမှုကြောင့်ဆုံးရှုံးမှုတန်ဖိုးသိမရှိပေမဲ့အချိန်ကြာခဲ့ရင်အသက်အန္တရာယ်ရှိနိုင်တယ်လို့လည်းသိရပါတယ်။ဒါအပြင်မီးလောင်မှုကို level 1 အဆင့်သတ်မှတ်ထားပြီးမီးလောင်မှုကြာမြင့်ချိန်မှာမိနစ်30ခန့်အကြာမြင့်ခဲ့ပြီးအုပ်ချုပ်မှုယာဉ်3စီးအထောက်အကူပြုယာဉ်2စီးမိသက်ယာဉ်7စီးစုစုပေါင်း14စီးနဲ့ငိမ့်သက်ခဲ့ရတယ်လို့သိရပါတယ်။